ကျွန်တော် tutorial ကိုတွားကြည့်အောင်เนาะ tutorial မှာ ROS2 integration ပေါ့ ROS2 နဲ့ဘယ်လိုချိတ်ပြီးသုံးရမလဲဆိုတာရေးတာဒီမှာ handle လို့ရေးထားရเนาะ bidirectional communication နဲ့ကျွန်တော်တို့က ROS ဘက်ကကောင်းတဲ့ gazebo ကိုကျွန်တော်တို့ communicate လုပ်တဲ့အချိန်မှာ one way direction နဲ့မဟုတ်ပဲ bidirectional လည်း communicate လုပ်လို့ရတယ်အဲ့ဒါဘယ်လိုမျိုးလဲဆိုတော့ဒီမှာ ROS2 run ROS gz bridge parameter bridge ဒီမှာ topic เนาะပြီးတော့ဒီမှာ ROS message ဒီမှာ gz message ပေါ့เนาะအဲ့တော့ဒီ command ကဘာလုပ်ပေးလဲဆိုတော့ ROS gz bridge package တွေကဒီ parameter bridge ဆိုတဲ့နှုတ်ကို run ပေးတယ် add ဆိုတဲ့ delimiter လေးရဲ့အရှိအခေါင် topic name ပေါ့နောက်ထပ် add ကိုမရောက်ခင် ROS message type ဖြစ်ပြီးတော့ဒီဘက်က gz message type ပေါ့နော်အဲ့တော့ဒီမှာသုံးလို့ရတဲ့သင်္ကေတက add ရဲ့ square bracket အဖွင့်ရဲ့ open square bracket ရဲ့ close square bracket ရဲ့ပေါ့နော်ဒီ add ဆိုတဲ့ကောင် bidirectional bridge ပါနော်ဒီပါ open bracket လေးကတော့ gazebo ကနေ ROS ကိုတွားမှာ close bracket လေးကတော့ ROS ကနေ gazebo ကိုတွားမှာပေါ့အဲ့တော့ keystroke တွေကို ROS ကိုပို့ချင်တယ်နော် gazebo ကနေပြီးတော့ဒါဆိုလို့ရှိရင်ဒါ ROS2 run package name ပြီးတော့ note ပြီးတဲ့ခါကျတော့ topic ပေါ့နော် keyboard key press ကျွန်တော်တို့လိုချင်တဲ့ topic ပြီးတော့ဒါ ROS2 message ပေါ့နော်ဒါက gazebo message ဥပမာပြ integer 32 type data တစ်ခုကိုပို့လဲဆိုပါလို့เนาะဒါဆိုရင်ဒီ topic name နဲ့ message က integer 32 type ဖြစ်မှာပေါ့ဒါပေမဲ့ ROS အတွက်ဆိုရင်တော့ message name အတိအကျ standard message msg 32ပေါ့gazebo အတွက်ကျရင်တော့ gz.msg integer 32ပေါ့ဒါပဲဒါတော့သူ example သူ run ပြတာပေါ့เนาะဒါဆိုရင် bidirectional သွားလို့ရတယ်ဒီ one way direction နဲ့လည်းသွားလို့ရတယ်เนาะROS to gazebo gazebo to ROS သွားလို့ရတယ်ဒါလေးကိုမှတ်ထားဖို့လိုတယ်နောက်တော့ spawn URDF အဲ့တော့ spawn URDF ဆိုတော့ robot model ကို simulator တွေကို spawn လုပ်ထည့်ပေးတာပါပဲเนาะအဲ့တော့ဒီမှာသူက spawn ဘယ်လိုလုပ်ရမလဲဆိုတော့ပြထားတာပေါ့เนาะ SDF file တခုရှိရင်လည်း gz sin ပြီးတော့ robot SDF ကိုထည့်လိုက်တာ ਨੇ เนาะဒီ spawn gazebo ဝါးတွေကိုရောက်သွားမယ်လို့သူကပြောထားတာအဲ့တော့ဒီကောင်ကဒါ gazebo garden ပေါ့နော်တကယ်တော့ကျွန်တော်တို့စီမှာ gazebo garden မဟုတ်ဘူးเนาะ LDS ဖြစ်တဲ့ fortress ပေါ့နော်ရှေ့ version မှာတော့ကတော့ဒီကောင်เนาะဒီစစ်တက်တဲ့ C နဲ့စတဲ့ version လေးအခုကတော့ဒီကောင်ပေါ့เนาะဒီကောင်ကိုကြည့်ရမှာဒါကတော့ဒီတိုင်းပဲ IGN နဲ့เนาะ IGN gazebo shape.sgf ဟုတ်ပြီဒါရှိမှပြောခဲ့ပြီဒီ fortress မှာဆိုလို့ရှိရင်ဒီမှာ spawn URDF ဆို URDF ကိုဘယ်လို spawn လုပ်ရမလဲဆိုတော့ရှေ့ရကောင်နဲ့အတူတူပါပဲเนาะအဲ့တော့ဒီမှာဘာဖြစ်လဲဆိုတော့ဒီကောင်က LDS ရော version တွေကအဲ့တော့လည်းရောက်သွားတဲ့ version တွေရောเนาะပါလာမို့လို့ကျွန်တော်တို့ robot operating system နဲ့ပါတဲ့ကောင်တွေကတော့တကယ်တော့ LDS တွေပါပဲဒါပေမဲ့ဘာဖြစ်လဲဆိုတော့ဒီ gazebo ignition ဒီ the driver တချို့ဒီတိတ်မပြည့်စုံသေးဆိုတော့ sensor simulation တွေเนาะပြီးတော့နောက်တော့ robot နဲ့ပတ်သက်တဲ့ topic ပိုင်းဆိုင်ရာပြောင်းလဲမှုတွေလုပ်ပေးရတာကတကယ်တော့အခုမှလေ့လာတဲ့လူတွေအတွက်ဆိုရင်နည်းနည်းတော့เนาะအလုပ်များနိုင်တာပေါ့ပြီးတော့ topic တွေကိုဒီလိုချိန်တယ်ဆိုတော့လေတကယ်တော့ topic တွေကเนาะတစ်ခုနဲ့တစ်ခုတူမှချိန်လို့ရတာပါရမ်းချိန်လို့ရတာမဟုတ်အဲ့တော့ဘယ်လို topic တွေလဲဆိုတော့အဲ့တော့ဘယ်လို type တွေလဲဆိုဒါမျိုးပေါ့เนาะဥပမာဒီ report မှာ ROS1 bridge ဒီ report မှာဆိုရင်ဒီမှာဒါ STM standard message flow 32 standard message flow 32ဆိုရင်ဒါသူ ignition နဲ့ message flow နဲ့အတူတူပဲနောက်ဒီမှာ header ဆိုဒီ gate ထဲက ignition message ရဲ့ header နဲ့အတူတူပဲเนาะအဲ့တော့ ROS2 ကတော့လွယ်လွယ်လေးပေါ့เนาะဒီထဲမှာဆိုရင် MSGS ရှိမှာပေါ့ဒါပါပဲ geometry message ဆို message ရှိမယ် service ဆို SRV ရှိမှာပေါ့เนาะအတူတူပဲဒီ scope လေးတစ်ခုပဲဟော patch လေးတစ်ခုပဲကွာသွားတာပါเนาะအဲ့ဒါမှ geometry message quarter near ဆိုရင် ignition message quarter near ပေါ့အဲ့ခါကျမှကျွန်တော်တို့ topic တွေကို transformation လုပ်ပြီးလို့ရမှာเนาะအဲ့လို transformation လုပ်ပြီးမှကျွန်တော်တို့လိုချင်တဲ့ robot ဝါးမှာရောဒီဘက်က ignition မှာရောအဆင်ပြေမှာပေါ့ gazebo ignition ကပေါ်ပါပြီးတော့လျင်မြန်တော့လာတာမို့လို့နောက်ပိုင်းကျရင်တော့အသုံးများလာမှာဖြစ်ပါတယ်ဒါပေမဲ့အခုလောလောဆယ်အချိန်ဒီမှာတော့ကျွန်တော်တို့ကခုမှပထမဦးဆုံးစမ်းသပ်အသုံးပြုမယ်ဆိုရင်တော့သူ့ရဲ့ library တွေ driver တွေမစုံလင်သေးတာပြီးတော့ tools တွေလုံနီးလုံဟန်လေးတွေ stable မဖြစ်သေးတာလေးတွေရှိပါတယ်အဲ့တော့ကျွန်တော်တို့ကအခု robot operating system ကို autonomous mobile robot အသုံးပြုပြီးတော့စမ်းသပ်ခြင်းနဲ့ဆိုတော့ဒီ gazebo ignition နဲ့ကျွန်တော်တို့ simulation မလုပ်ဘဲနဲ့မူလ classes version ဖြစ်တဲ့ gazebo 11ကိုပဲသုံးပြီးတော့
simulation လုပ်မယ်ဒါမှကျွန်တော်တို့သွားခြင်းနဲ့ slant ကိုတွားပြီးတော့ autonomous mobile robot ကိုဘယ်လိုတိစောက်ထားလဲဆိုတော့လေ့လာလို့ရမှာနော်မဆို ignition နဲ့ကြာနေမယ်နောက်ပြီးမှ gazebo package ဖန်တီးပြီး ignition package ကိုဒီထွင်ချန်စပြီးဖန်တီးလို့ရပါတယ်ဒီမှာသူ့ရဲ့ document တွေလည်းအပြည့်စုံရေးထားပါတယ်ဆိုပေမဲ့လို့လဲသူဒီ version အမျိုးမျိုးနဲ့မပြည့်စုံသေးတဲ့သူ့ရဲ့အစိပ်ပိုင်းတွေပါဝင်တာမို့လို့လောကကန်ရတာစိတ်ရှည်ပြီးတော့ GitHub က issue တွေသူ့ရဲ့ documentation တွေကိုတခြားလေးဖတ်ပြီးလေ့လာပြီးမှလုပ်ပါလို့တိုက်တွန်းချင်ပါတယ်เนาะအဲ့တော့ကျွန်တော်တို့နောက် video သင်ခန်းစာတစ်ခုမှာ classic gazebo simulator ကိုလေ့လာကြမယ်เนาะသူနဲ့ ROS2 ကိုဘယ်လိုချိန်ပြီးတော့အသုံးပြုမလဲဆိုတော့ဒါ ROS1 မှာတော့ကျွန်တော်တို့စီကcomment ဟန်တင်ထားတဲ့ course လည်းရှိပါတယ်เนาะ robot simulation course ဆိုအခုကျွန်တော်တို့ကဒါ ROS2 နဲ့ gazebo အသုံးပြုပြီးတော့ကျွန်တော်တို့ mobile robot အတွက် slam package ကြီးအသုံးပြုလို့ရအောင်ဘယ်လို simulation လုပ်တယ်လဲဆိုတာကိုအရင်ဆုံးလေ့လာကြမှာဖြစ်ပါတယ်ကျွန်တော်တို့အရင်ဆုံးပြပမှာထုတ်ရောင်းနေတဲ့ robot တွေကို simulation ဘယ်လိုလုပ်လဲဆိုတာကိုအရင်ဆုံးလေ့လာကြမယ်ပြီးရင်ကျွန်တော်တို့ design ဆွဲထားတဲ့ပြည်တွင်းဖြစ် robot design တွေကို simulator နဲ့ထည့်ပြီးတော့ robot operating system နဲ့ဘယ်လိုအသုံးပြုမလဲဆိုတာကိုလေ့လာကြမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်